민글라바 당해진도에 디네도 시토훈네 그선연에 저비저 사자야 너 디마 샴피야 시토훈레လက်ဆောင်ရ ထားတာရှိတယ်ဆိုတော့시토훈ကောင်းကောင်းလေးရှိနေတော့ကစွန်ရက်ကလေးနဲ့ငေးသီးစိမ့်လေးရဲ့သွန်ပြူလေးရဲ့ကြော်စားကြမယ်နော်ကစွန်ရက်ကလေးကလည်းလက်ဆက်ဆက်ရထားတယ်အခုကကျွတ်သွန်ပြူပပလှီထားမယ်ပြီးပြီဆိုရင်ငေးသီးစိမ့်လေးကိုလည်းရှည်ရှည်ဆောင်းဆောင်းလေးတွေလှီထားမယ်ပြီးပြီဆိုရင်ကစွန်ရက်ကိုလည်းတန့်စင်ထားမယ်ပြီးပြီဆိုရင်တော့အိုးထဲမှာစီကိုထည့်ပြီးတော့စီပူလာအောင်စောင့်ကြမယ်နော်စီပူလာပြီဆိုရင်တော့အရင်ဦးဆုံးကြက်သွန်ပြူပပလှိထားတာတပြရိုက်ထားတာကိုထည့်မယ်ကြက်သွန်ပြူလေးတွေမှွေးလာတဲ့အထိကိုခဏလေးစောင့်ပေးမယ်နော်ကျွတ်သွန်ပြူလေးအခုလိုကောင်းကောင်းမှွေးလာပြီဆိုလို့ရှိရင်တော့ငေးသီးစိမ့်ထည့်လိုက်ပါမယ်ပြီးပြီဆိုရင်ငေးသီးစိမ့်အနက်လေးကလည်းခပ်ပြင်းပြင်းလေးမှွေးလာပါပြီနော်ဒီလိုဆိုရင်တော့ကစွန်ရက်တွေထည့်လို့ရပါပြီတကယ်တော့ကစွန်ရက်ကိုကြော်ပြီးဆိုရင်တော့ဒီထက်မီးပို့ပြီးတော့ပြင်းတယ်ဂက်ဆိုးကောင်းကောင်းနဲ့ကြော်ရင်ပိုကောင်းပါတယ်နော်အဲ့ဒါဆိုလို့ရှိရင်တော့တကယ်ကိုတစ်ချက်ချက်နဲ့မြန်မြန်လေးအိုးကလေးကြီးကြီးလေးနဲ့ကြော်မယ်ဆိုရင်ကျမမောင်အိုးကြီးရအဆင်ပြေပေမဲ့မီးပို့ကကြတော့ဒီချိန်မှာကျမအထက်ကမီးဖို့နဲ့ပဲချက်ရတာဆိုတော့လေကက်ဆိုးအကြီးကိုသုံးလို့မရအောင်စောင်းတဲ့ဘက်အပြင်မှာနှိမ့်နေကြနေတဲ့အချိန်ဆိုလို့ရှိရင်ကျွန်မအပြင်ထွက်ပြီးတော့ကက်ဆိုးအကြီးသုံးဖို့အဆင်မပြေလို့နော်ဒီမီးဖို့အသေးလေးနဲ့ဆိုတော့အိုးကလည်းသေးနေတယ်တကယ်တမ်းဆိုရင်တော့မီးဖို့ကြီးကြီးနဲ့ခက်ရှဲရှဲလေးကြော်လိုက်ပါနော်ကဲအခုဟာကသကြားလေးကိုလည်းကျွန်မနည်းနည်းထည့်တယ်ပြီးပြီဆိုလို့ရှိရင်စားလေးကိုလည်းနည်းနည်းလေးထည့်တယ်စားထည့်တဲ့အချိန်မှာရေတကြားထည့်တဲ့အချိန်မှာရေတိတ်ပြီးတော့မများစေနဲ့နော်ဘာဖြစ်လို့လဲဆိုစီတိုဟူကအငန်တက်ရှိတဲ့အတွက်စားကိုထိမ့်ပြီးတော့ထည့်ပါနော်ပြီးပြီဆိုရင်ဟိုတစ်ချင်းငါမှုန့်ကိုလည်းထည့်ပါတယ်ဒီရတာတွေကိုထည့်တဲ့အချိန်မှာတော့နည်းနည်းထိမ့်ပြီးထည့်ပြီးကိုလိုပါတယ်နော်ပုံမှန်ကြော်နေကြကစွန်းရကြော်ုံထည့်တဲ့အချိုးအတိုင်းကိုထည့်လို့တော့မဖြစ်ဘူးစီတိုဟူကအငန်တက်ပါတဲ့အတွက်ကြောင့်မို့လို့ပါနော်ကဲပြီးပြီဆိုလို့ရှိရင်တော့သူတို့ကိုဒီထည့်ထားတဲ့အရသာမှုန့်နေနဲ့နှက်ဆက်သွားအောင်လို့အထက်အောက်ကလေးကိုလှန်ပေးပါမယ်။ကစွန်းရက်တွေအခုလိုမျိုးကြော်နေရင်နည်းနည်းလေးနွမ်းလာပြီဆိုတာနဲ့စီတိုဟူကိုထည့်လိုက်မယ်။စီတိုဟူကိုထည့်တဲ့အခါကျရင်လည်းဒီလိုမျိုးကစွန်းရက်တွေအကုန်လုံးဘေးကပ်လိုက်ပါပြီးပြီဆိုရင်စီတိုဟူကိုထည့်ပေးပြီးတော့သူ့ကိုကောင်းကောင်းလေးခြေပေးဖို့လိုအပ်ပါမယ်။ဒါဆိုလို့ရှိရင်စီနဲ့သူ့ရဲ့အနက်ကမှွေးပြီးတော့လာပါလိမ့်မယ်နော်။ဒီလိုမှွေးလာတဲ့အထီကိုကျမတို့ခြေပေးမယ်ခဏလေးစောင့်ပေးပြီးတည်ပေးမယ်နော်သူ့ရဲ့အနံ့ကမှွေးလာပြီးကောင်းကောင်းလေးကြေသွားပြီဆိုရင်တော့ဒါကစွန်းရွက်နဲ့နှက်ဆက်အောင်မှွေလိုက်ပြီးပြီဆိုရင်တော့ဒါကအရသာရှိတဲ့စီတိုဟူကစွန်းရွက်ကြော်ကိုရပါပြီเนาะစီတိုဟူနဲ့ကစွန်းရွက်ဒီလိုမျိုးကြော်တဲ့ပုံစံကတော့အရန်ကိုအရသာရှိပြီးတော့မှွေလဲမှွေတယ်သူကပုံမှန်ကြော်နေကြကစွန်းရွက်ကြော်နဲ့အရသာတစ်မျိုးပိုးပြီးတော့ထူတယ်သူကထမင်းပူပူလေးနဲ့အသားကြော်လေးနဲ့စားမယ်ဆိုရင်လည်းလိုက်ဖက်တယ်လို့မျိုးစံပြုတ်တပံနေနဲ့စားမယ်ဆိုရင်လည်းအရန်ကိုလိုက်ဖက်ပါတယ်เนาะငငယ်ချင်းတွေလည်းကြော်စားကြည့်လိုက်ပါဦးတကယ်ကိုအရသာရှိပြီးတော့အနှံ့လည်းမှွေတယ်เนาะကဲရတာရှိတဲ့စီတိုဟူကစွန်းရကြော်လေးကိုရပါပြီရှင်အခုလိုမျိုးပူပူနွေးနွေးလေးကြော်ပြီးတော့ထမင်းပူပူလေးနဲ့စားမယ်ဆိုလို့ရှိရင်တော့ဒီနေ့အတွက်တော့ထမင်းအရမ်းမိန်ပါပဲเนาะတကယ်ချင်းတွေလည်းလှုပ်ရှားကြည့်လိုက်ကြပါအောင်မလွဲ့ကူကူလေးပဲနဲ့ပဲမခက်မခဲပဲနဲ့အရသာရှိတဲ့ဟင်းတစ်ခွက်ကိုရရှိပါပြီရှင်ကဲတကယ်ချင်းတွေအားလုံးကျမရဲ့ page လေးကို like and share လုပ်ပေးပါအောင်เนาะ subscribe လည်းလုပ်ပေးထားပါအောင်ရှင်ကြည့်ရှုအပေးနေတဲ့တငယ်ချင်းတွေအားလုံးကိုကျေးဇူးတင်ပါတယ်ပတ်စံပတ်တိုင်းနဲ့ကျွန်မစူးစမ်းပြီးတော့ချက်ပြပေးသွားပါမယ်ရှင်
အားလုံးပဲပျော်ရွှင်ချမ်းမြေ့ကြပါစေရှင်